We then become commune, Brian Chong Yuaga, Sikong Si, Taswe Tare, Sakangu, Meniga Fabuai, Saliani, Nile, Panga, Didakawe, Tapuri, Toya, Daikai, Kebare, Sikong Si, Tapuin, Tong Ute, Sombi, Tigai Daya Yaduri, Shidelu, Pokoku, PDF Ka, Pianjai, Tawinga, Go a Diga, Yobare. We've been the Talia, the Tar Talking with Jamajano, the Kino, the Nan to Jano, the Sikong Si, the Dari, Wayo Daikai, then the Nay, the Jano, Domemiane. အလူရတော်များနဲ့ပဲကျွန်တော်ဝေရောက်တိုက်ခိုက်တာပါဗျာဟုတ်ခိုးကလည်းလက်လက်ငယ်တွေနဲ့ပြန်ပြီးခံမှုနဲ့ရှိခဲ့တယ်ကျွန်တော်တို့ဒီစခန်းကိုတင်းမယ်သူတို့ဝေရောက်အသိစိတ်ဖြစ်စီမယ်လို့ကြိုးစားခဲ့ပေမဲ့ဒီစကားဆလောက်ခံပြီးဆိုတိကားတွေအရှိမှုလျောက်လာတာဖြစ်တယ်ကျွန်တော်တို့ဒီစိတ်တိုက်ပွဲနိုင်ဝက်ခတ်ကြိုပြီးတော့အချိန်မှာတော့ကျွန်တော်တို့ပြန်ပြီးဆုံးလာခဲ့တယ်ဗျာဒီစက
မယ်ဆိုတော့တီးရပြီးတော့အများပြားထိတိုက်ခံရရမယ်လို့ပဲကျွန်တော်တို့တင်ရထားပြီးပဲဗျာဟုတ်တိုက်ပွဲဖြစ်ပွားနေစဉ်အတွင်းပခုတ်ကူမျိုးအရှိတ်ဘက်ကနေစစ်သားနဲ့ပြူစောတီစစ်ကူကားတွေရောက်လာပြီးအခုတော့အင်အားဖြည့်တင်းမှုတွေလုပ်နေတယ်လို့သူကအခုလိုဆက်ပြောပါတယ်တိုက်ပွဲဖြစ်နေတဲ့အချိန်မှာသူတို့ဒီဟာဘုံတော့ကားတွေထွက်လာပြီးဘုံတော့ဒီစစ်ကူလာနေရဲဆိုတာကျွန်တော်တို့သိလာတဲ့ကျွန်တော်တို့ဒီတိုက်ပွဲကိုကျွန်တော်တို့ကအထိကအကြဆုံးမရှိကျွန်တော်တို့နောက်ဆုံးပြေးလိုက်တာပေါ့စစ်ကောင်စီဘက်ကနေပြီးတော့သူတို့လောက်ကွန်ပျူတာရောတခြားအင်အားဖြည့်နေတဲ့ပုံစံတွေရောလုပ်ပြီးတော့အဲကျွန်တော်ချက်ချင်းတိုက်ပွဲပြီးမကြခင်ပါပဲချက်ချင်းလုံလာတာကိုတော့ကျွန်တော်တို့အတီးပြူပြရတယ်ဗျပခုတ်ကူမြို့နယ်နဲ့ရေစကြိုမြို့နယ်အဆက်ကဘရိုင်းချုံကြီးရွာမှာစစ်ကောင်စီတပ်ကအင်အား100ခန့်နဲ့ပြီးခဲ့တဲ့လကတည်းကတပ်ဆွဲထားပြီးမင်းကဒေသကာဝေးရေးတပ်ဖွဲ့တွေတွားရောက်တိုက်ခိုက်ချိန်မှာတော့စစ်သား15ဦးခန့်နဲ့ကျူစောတီအဖွဲ့ဝင်တွေသာရှိတယ်လို့သိရပါတယ်ယခုတွားရောက်တိုက်ခိုက်တဲ့စစ်ကောင်စီတပ်ဟာအနီးနားကစစ်ကောင်စီတပ်စခန်းတွေကိုရိုက်ခါပို့တာစစ်ကြောင်းထိုးတာတွေလုပ်တယ်လို့ကိုအတီးကဆိုပါတယ်ယခုတိုက်ပွဲမတိုင်မီနှစ်ရက်ကလည်းစိတ်ဖြူမြို့နယ်ထမကောက်ရွာကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်အင်အား100ခန့်ကိုပခုတ်ကူခရိုင်အတွင်းကမြို့နယ်တွေကဒီကကောက်ဝေးအဖွဲ့တွေပူးပေါင်းပြီးဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့ပါသေးတယ်ခင်ဗျာ